ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့ခရိုင်ပေါင်း၄ခရိုင်မြို့နယ်ပေါင်း၄၄မြို့နယ်ကလူဦးရေ၆တန်းကျော်ကိုစင်ချရုပ်ရောဂါကာကွယ်ဆေးကိုစက်ထမအကြိမ်မြောက်အဖြစ်ဇန်နဝါရီလ22ရက်နေ့ကစတင်က၁၀ရက်တိုင်တိုက်ကျွေးသွားမယ်လို့သိရပါဗျ။စင်ချရုပ်ရောဂါကာကွယ်ဆေးဖြစ်တဲ့ Avantasol ဆေးပြား DEC ဆေးပြားတွေကိုအသက်၂နှစ်အောက်ကလေးကိုဝင်ဆောင်မိခင်ရောဂါတစ်ခုခုကိုဆုံးရွားစွာခံစားနေရသူတွေကလွယ်ပြီးအသက်အရွယ်မရွေးတောက်သုံးရမှာဖြစ်တယ်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါက်တာအေးမွန်မွန်ကျော်ကအခုလိုပြောပါရယ်အရှိတောင်အာရှမှာရှိတဲ့ဒေသရင်းနိုင်ငံတွေနီးတူမြန်မာနိုင်ငံကစင်ချရုပ်ယောဂကင်းဝေးရေးအတွက်ရည်မှန်းဆောင်ရွက်တဲ့2020ခုနှစ်နီးကပ်လာတာထက်နီးကပ်လာပြီဖြစ်ပြီးအခုနှစ်စင်ချရုပ်ယောဂကာကွယ်ဆေးတိုက်ကျွေးပြီးထွက်ရှိလာမဲ့ရလဒ်တွေအပေါ်မူတည်ကလာမယ့်နှစ်တွေမှာကာကွယ်ဆေးတိုက်ကျွေးခြင်းရန်နာဖို့တင်မတဲ့အဆုံးဖြတ်သွားမယ်လို့သိရပါဗျ။အမေမေတော့မတော်ဆင်းဆင်းနိုင်တော့မျိုးလေတိုင်းလိုတွေ့ပြီးမှာပေါ့ဒါပေမဲ့မတော်အခုအကျိုးဆက်ဆက်မှုကအောင်မြင်သွားတဲ့ဆိုတာရန်ကုန်တိုင်းဒေသကြီးအတွင်းအခုပြုလုပ်မဲ့စင်ချရောင်ယောဂကာကွယ်ဆေးတိုက်ကျွေးခြင်းထိရောက်မှုရှိမရှိစမ်းစစ်ခြင်းကိုဩဂတ်လမှာပြုလုပ်သွားမယ်လို့သိရပါတယ်။